ရှိသောနေလေးဖြစ်ပါစေ Hope for you podcast ရဲ့ song for you ကနေလေးမှပြန်လည်ကြိုဆိုလိုက်ပါတယ်တကယ်ချင်းရေဖျားသခင်ရဲ့ကြည်စုတော်ကြောင့်တနစ်တာရဲ့နောက်ဆုံးလဖြစ်တဲ့ဒီဇင်ဘာလကိုတဖန်ရောက်ရှိလို့လာပြန်ပြီပေါ့နော်ဒီတနစ်တာလုံးတွင်မှရုန်းကန်လှုပ်ရှားသွားလာရင်နဲ့ပျော်ရွှင်စရာကြည်နူးစရာတွေကြည်ကွဲစရာတွေဝမ်းနည်းစရာတွေနဲ့အလှဲ့လှဲ့ဖြတ်ကျော်ခဲ့ကြရပါတယ်မျက်စိတမိန်တွင်မှအရာအလုံးကဖြစ်ပျက်ပြောင်းလဲနေပေမယ့်ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာကတို့တွေအပေါ်မှာယော့နယ်သွားခြင်းမရှိပါဘူးငယ်စဉ်ချိန်တုန်းကတော့ခရစ်စမတ်ရဲ့အထိပ္ပယ်ကိုတည်တည်ချာချာမသိရှိခဲ့ပါဘူးဒါပေမဲ့ခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတဲ့နောက်ပိုင်းမှာတော့ဝမ်းမြောက်ဖွယ်ရာခရစ်စမတ်ရဲ့အထိပ္ပယ်ကိုသိရှိလာခဲ့ပါတယ်ခရစ်စမတ်ရဲ့အတိတ်ဘယ်ကတော့ကယ်တင်ရှင်ယေရှုခရစ်တော်ဤလောကသို့ကြွဆင်းလာခြင်းကလောကလူသားတိုင်းကယ်တင်ခြင်းရရှိဖို့ပဲဖြစ်ပါတယ်။နှိမ်ချစွာနဲ့နှွားစခွက်ထဲမှာမွေးဖွားလာခြင်းပဲဖြစ်ပါတယ်။သခင်ယေရှုမွေးဖွားလာခြင်းကလူတိုင်းအတွက်ပဲဖြစ်ပါတယ်။ဒီကနေ့ဖွင့်ပြပေးခြင်းတဲ့သခင်လေးကတော့လူတိုင်းအတွက်ဆိုတဲ့သခင်လေးပဲဖြစ်ပါတယ်။ဒီသခင်လေးကိုအော်နီသိမ်မှရေးဆက်ထားပြီးတော့မိမိကဲမှဒီဆိုချီးမွမ်းထားတာဖြစ်ပါတယ်အတူတကွာနားဆင်ခွာယူကြပါစို Christmas ရဲ့ငြိမ်းချမ်းခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းနဲ့တငယ်ချင်းပေါ်မှာတက်ရောက်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ Waterfall မှာထုတ်ဝေထားသောစာအုပ်ငယ်လေးများကိုအခမဲ့မာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက3995 2981တို့ဆက်သွယ်မာယူနိုင်ပါတယ်။နောက်တစ်ပတ်မှလည်းပြန်လည်ဆုံတွေ့ကြပါစို့။